မင်္ဂလာပါ RTS နဲ့ K Zee ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ B နဲ့စတဲ့ verb form များ part 1အပိုင်း1လေးကိုကြည့်ရအောင်เนาะပထမဆုံးတစ်လုံးကဖုတ်သည်ဖုတ်တယ်ဆိုတာကကိတ်မုတ်ဖုတ်တာကိုပြောတာเนาะ verb form လေးကနေစကြည့်မယ် B A K E bake B A K E bake B A K E bake verb 2လေးကိုကြည့်ရအောင် verb 2လေးက verb 1ကို D ပေါင်းလိုက်ရပြီเนาะ B A K E D baked B A K E D baked B A K E D baked verb 2နဲ့ verb 3ကကြတော့စလုံးပေါင်းနဲ့တူတယ်အတန်ထွက်လည်းတူတယ် verb 3လေးကိုဆက်ကြည့်ရအောင်เนาะ B A K E D baked B A K E D baked B A K E D baked ဘာဖာ ing လေးကိုကြည့်ရအောင် B A K I N G baking B A K I N G baking B A K I N G baking အတန်ထွက်လေးတစ်ခေါက်ပြန်ပြောမယ် verb 1 bake verb 2 baked verb 3 baked ဘာဖာ ing baking မြန်မာလိုဖုတ်သည်နောက်တစ်လုံးကြည့်ရအောင်နောက်တစ်လုံးကဝုန်းကနေတိုက်မိသည်ဝင်တိုက်သည်ပေါ့ဟိုမှာသွားရင်လာရင်နဲ့နှရံနဲ့ဝုန်းကနေပြစ်တိုက်မိသွားတာတို့ဒါမျိုးကိုပြောချင်တဲ့အခါကြလို့ရှိရင်သုံးတယ်နော်မြန်မာလိုကဝုန်းကနေတိုက်မိသည်ဝင်တိုက်သည် verb 1လေးကနေစကြည့်ရအောင်အတူတူစလုံးလိုက်ပေါင်းပေးနော် B A N G bang B A N G bang ပြန်ပေါင်းမယ် B A N G bang verb 2လေးကိုကြည့်မယ်B A N G E D banked B A N G E D banked နောက်တစ်ခေါက်ပေါင်းရအောင် B A N G E D banked ပတ်3လေးဆက်သွားရအောင် B A N G E D banked ပတ်2နဲ့ပတ်3စလုံးပေါင်းအတန်ထွက်အတူတူပဲเนาะနောက်တစ်ခေါက်လောက်ပေါင်းကြည့်မယ် B A N G E D banked တစ်ခေါက်ထပ်ပေါင်းမယ် B A N G E D banked verb ing လေးကိုသွားမယ် B A N G I N G banging B A N G I N G banging ပြန်ပေါင်းမယ် B A N G I N G banging မြန်မာလိုကဝုန်းကနေတိုက်မိသည်ဝင်တိုက်သည်အတန်ထွက်တွေတစ်ခေါက်ပြန်ပြောမယ် verb 1နဲ့စပြောမယ် verb 1 bang verb 2 banked verb 3 banked verb ing banging ရမယ်နော်နောက်တစ်လုံးကြည့်အောင်နောက်တစ်လုံးကနှင်ထုတ်သည်မောင်းထုတ်တာပေါ့နော်နှင်ထုတ်တာကို English လို verb 1ကနေစကြည့်မယ် B A N I S H banish ပြန်ပေါင်းမယ် B A N I S H banish တစ်ခေါက်ထပ်ပေါင်းမယ် B A N I S H banish verb 2လေးကိုဆက်ကြည့်ရအောင် B A N I S H E D banished ပြန်ပေါင်းမယ်B A N I S H E D banished တစ်ခေါက်ထပ်ပေါင်းမယ် B A N I S H E D banished verb 2နဲ့ verb 3ကစလုံးပေါင်းအတန်ထွက်အတူတူပဲ verb 3လေးကိုကြည့်ရအောင် B A N I S H E D banished B A N I S H E D banished တစ်ခေါက်ထပ်ပေါင်းမယ် B A N I S H E D banished ဘာဘာအင်ဂျီလေးကိုသွားမယ်နော် B A N I S H I N G banishing B A N I S H I N G banishing တစ်ခေါက်ထပ်ပေါင်းမယ် B A N I S H I N G banishing မြန်မာလိုကနှင်ထုတ်သည်အတန်ထွက်တွေတစ်ခေါက်ပြန်ပြောရအောင် verb 1 banish verb 2 banished verb 3 banished verb ing banishing ရမယ်နော်နောက်တစ်လုံးကြည့်ရအောင်နောက်တစ်လုံးကရိုက်နှက်သည်တဲ့ရိုက်တာနှက်တာပေါ့နော်ရိုက်နှက်သည် verb 1ကနေစကြည့်မယ် B A S H bash ပြန်ပေါင်းမယ် B A S H bash ပြန်ပေါင်းမယ် B A S H bash verb 2လေးကိုကြည့်ရအောင် B A S H E D bashed တစ်ခေါက်ထပ်ပေါင်းမယ် B A S H E D bashed နောက်ခေါက်လောက်ပေါင်းရအောင် B A S H E D bashed
Verb 2နဲ့ Verb 3စလုံးပေါင်းအတန်ထွက်တူတဲ့ Verb 3လေးကိုဆက်ကြည့်မယ်နော် Verb 3 B A S H E D bashed တစ်ခေါက်ထပ်ပေါင်းမယ် B A S H E D bashed တစ်ခေါက်လောက်ထပ်ပေါင်းမယ် B A S H E D bashed ဘာဘာ ing လေးကိုဆက်ကြည့်မယ် B A S H I N G bashing B A S H I N G bashing တစ်ခေါက်ထပ်ပေါင်းမယ် B A S H I N G bashing မြန်မာလိုကရိုက်နှက်သည်အတန်ထွက်တွေတစ်ခေါက်ပြန်ကြည့်ရအောင် Verb 1 bash Verb 2 bashed Verb 3 bashed Verb ing bashing ရမယ်နော်နောက်တစ်ခုဆက်သွားမယ်နောက်တစ်လုံးကဘတ်တန်ရိုက်သည်တဲ့ဘတ်တန်ရိုက်တာကို English လို့ Verb 1ကနေစကြည့်ရအောင် B A T bat ပြန်ပေါင်းမယ် B A T bat တစ်ခေါက်ထပ်ပေါင်းမယ် B A T bat D မဟုတ်ဘူးနော် T B A T bat Verb 2လေးကိုကြည့်ရအောင် B A T T E D batted ပြန်ပေါင်းမယ် B A T T E D batted တစ်ခေါက်ထပ်ပေါင်းမယ် B A T T E D batted Verb 3လေးဆက်ကြည့်မယ် B A T T E D batted တစ်ခေါက်ထပ်ပေါင်းမယ် B A T T E D batted နောက်ခေါက်လောက်ထပ်ပေါင်းရအောင် B A T T E D batted ဘာဘာ ing လေးကိုသွားမယ်နော် B A T T I N G batting B A T T I N G batting တစ်ခေါက်ထပ်ပေါင်းမယ် B A T T I N G batting မြန်မာလိုကဘတ်တန်ရိုက်သည်တဲ့ Okay အတန်ထွက်လေးတွေတစ်ခေါက်ပြန်ပြောရအောင် Verb 1ကနေစကြည့်မယ်နော် bat Verb 2က batted Verb 3 batted Verb ing batting မြန်မာလိုဘတ်တန်ရိုက်သည်အစအနေတစ်ခေါက်အတန်ထွက်တွေပြောကြည့်မယ်အတူတူလိုက်ပြောပေးနော်ပထမဆုံးတစ်လုံးကမြန်မာလိုဖုတ်သည်အတန်ထွက်လေးက Verb 1 bake Verb 2 baked Verb 3 baked Verb ing baking နောက်တစ်လုံးကိုကြည့်ရအောင်မြန်မာလိုကဝုန်းကနေတိုက်မိသည်ဝင်တိုက်သည် English လို Verb 1 bang Verb 2 banked Verb 3 banked Verb ing banging Okay နောက်တစ်လုံးကတော့နှင်ထုတ်သည် Verb 1လေးက banish Verb 2 banished Verb 3 banished Verb ing banishing နောက်တစ်လုံးကတော့ရိုက်နှက်သည်တဲ့ Verb 1လေးက bash Verb 2 bashed Verb 3 bashed Verb ing bashing နောက်ဆုံးတစ်လုံးကတော့ဘတ်တန်ရိုက်သည်တဲ့ Verb 1 bat Verb 2 batted Verb 3 batted Verb ing batting ရမယ်နော် Okay အရှိဗီဒီယိုလေးတွေမှာပြောခဲ့သလိုပဲမီနင်းလေးတွေကိုကြက်တဲ့အခါကြလို့ရှိရင်တစ်လုံးကိုအနည်းဆုံး3ခေါက်လောက်တော့ချရေးပြီးတော့ကြက်နော်ရေးတဲ့အခါကြလို့ရှိရင်ဆိုပြီးတော့ရေးပါဒါမှပို့ပြီးတော့မှတ်မိလွယ်တယ် Okay ဒါဆိုလို့ရှိရင်เนาะဒီ part 1ဗီဒီယိုလေးကိုဒီမှာပဲရပ်မယ် part 2ရောက်ရင်ပြန်ဆုံးကြမယ်เนาะ